ျွန်တော်တို့ team နာမည်ကတော့ team one မှာပို့ထုတ်ထားတဲ့ project ကတော့မြန်မာလက်ရေးနဲ့ရေးထားတဲ့ကဏ္ဍတွေကိုခန့်မှန်းပြရတာပါ next slide please ဒါရီကတော့ခုပြောသွားမယ့်အကြောင်းအရာတွေဖြစ်ပါတယ်ဒီကကျွန်တော်တို့ team member တွေဖြစ်ပြီးတော့ပို့ထုတ်ထားတဲ့ text တွေလည်းခွဲပြီးတော့ပြောသွားမှာဖြစ်ပါတယ်ဒီ project ရဲ့ problem statement ကတော့play တွေဒီ handwritten digit recognizer ကိုသုံးပြီးတော့မြန်မာစာကိုလွယ်ကူစွာမှတ်မိနိုင်မှုတွေသုံးပါတယ်သူတစ်ဖြင့်နိုင်ငံမှာမျိုးရဲ့ကြီးခဲ့တဲ့ကလေးတွေကခက်ခဲအဲ့လိုမရှိပြီပဲနိုင်ငံသားမှာမျိုးခဲ့တဲ့မြန်မာကလေးတွေအတွက်အခုဒီနေ့ရွေးပါတယ်အခုတရားဝါဆက်ပြီးပြောပါလိမ့်မယ်ဆရှိတော့ဟိုခိုင်ခိုင်မင်းမင်းပြောသားသလိုပဲပေါ့နော်ကျွန်တော်တို့ကဒီ Burmese handwritten digit recognizer ကိုအဲမြန်မာနိုင်ငံကကလေးတွေအတွက်ရောနောက်ပြီးတော့ဒီဒီထက်ပို့ပြီးတော့ကျွန်တော်တို့တခြားနိုင်ငံမှာရှိတဲ့ကလေးတွေအတွက်ရောဒီမြန်မာလက်ရေးစလုံးလေးတွေနဲ့ပတ်သက်ပြီးတော့ရင်းနှီးမှုရှိအောင်လို့ကျွန်တော်တို့လုပ်ခဲ့တယ်။ဒီမှာကျွန်တော်တို့ဒီ neural network နဲ့ပတ်သက်တဲ့ concept တွေကိုအသုံးပြုပြီးတော့ကျွန်တော်တို့ဒီ system ကို design ဆွဲခဲ့ရဖြစ်ပါတယ်။ပြီးတော့ကျွန်တော်တို့တွေအသုံးပြုခဲ့တဲ့ data set ကတော့ Xpire AI က open source ထုတ်ခဲ့တဲ့ BHDD data set ဖြစ်ပါတယ်။လက်ရှိဒီ project ကတော့ကျွန်တော်တို့ handwritten digit တွေကို recognize လုပ်ပေးမှာပဲဖြစ်ပါတယ်။နောက်ပြီးတော့ကျွန်တော်တို့ data set ကလေးကိုပြောပြပါမယ်။အဲ data set ကတော့ကျွန်တော်တို့ဒီ base research ကနေ open source ထုတ်ထားတဲ့ BHDD data set ကိုသုံးထားပါတယ်။အဲ့ဒီထဲမှာ train image အဖြစ်ဓာတ်ပုံပေါင်း6000ပါပါတယ်။ image size ကတော့ 28x28 size ပါ။test image အဖြစ်ဓာတ်ပုံပေါင်း 28,562 ပုံပါပါတယ်။ 28x28 size ပါပဲ။ဒီကျွန်တော်တို့ရဲ့ data set ကMNIST ကို inspiration ယူထားတဲ့ data set ဖြစ်တာကြောင့် MNIST လိုမျိုး reprocessing step တွေရှိပါတယ်ပထမဆုံး grayscale ဖြစ်ပြောင်းပါတယ်နောက် resize လုပ်ပါတယ် binarize လုပ်ပါတယ်နောက်တော့ image ကို foreground နဲ့ background inverse လုပ်ပါတယ်ပြီးတဲ့အခါမှာတော့ဒီ MNIST data set ရဲ့ငါးခုပုံစံအတိုင်းပဲ one hot encoding ပုံစံနဲ့ပြုလုပ်ထားပါတယ်ဆိုတော့နောက်ကျွန်တော်တို့သုံးသွားတဲ့ model ဒီအကြောင်းကိုကိုခိုင်ခိုင်မင်းပိုင်မှာဆက်ပြီးရှင်းပြမှာဖြစ်ပါတယ်ကတော့ခုပြနေရတော့ single layer parser ပုံက single layer parser ပုံကိုလုံးလုံးပုံကတော့ input image ကိုအရင်ဆုံးထည့်လိုက်ပြီးတော့အဲ့ဒီ image ကို flatten လုပ်လိုက်ပါတယ်။အမှား output plus segu နဲ့ attribution function ကို soft mask ကိုတုံးလိုက်ပါတယ်။ output plus က segu ရှိတဲ့အတွက် probability က segu ထွက်လာပါတယ်။အဲ့ segu ရဲ့အမှားအများဆုံးကိုယူပြီးတော့ result အမြင်နဲ့ထုတ်ပေးပါတယ်။အကားတော့ multi layer parser တွင် multi layer parser တွင်မှာကြတော့ hidden layer တစ်ခုပို့သွားပြီးတော့ဟိုက single layer parser တွင်မှာ input ကိုထည့် flatten လုပ်ပါတယ်။ layer မှာ64ကိုနဲ့ attribution function value ကိုတုံးပြီးတော့ထုတ်လိုက်ပါတယ်။ထွက်လာတဲ့ output layer မှာ classes က attribution ရှိပြီးတော့ attribution function ကို soft class ကိုတုံးလိုက်ပါတယ်။ classes က attribution ရှိတဲ့ခါကျတော့ probability စေကူးထွက်လာပြီးတော့အများဆုံး demo ကို result အနေနဲ့ထုတ်ပေးပါတယ်။နောက်ပြီးတော့ကျွန်တော်တို့ထပ်ပြီးတော့ synthetic model ကတော့ CNN basic architecture ဖြစ်ပါတယ် CNN model မှာပထမဆုံး feature extraction အတွက် convolutional layer နှစ်ခုနဲ့ pooling layer နှစ်ခုကိုအသုံးပြုထားပါတယ် convolutional layer တွေ pooling layer တွေကနေထွက်လာတဲ့ features တွေကို fully connected layer တွေကိုထည့်ဖို့အတွက် flatten လုပ်ပါတယ် flatten လုပ်ပြီးအခါမှာ fully connected layer တွေကိုထည့်ပါတယ် fully connected layer မှာ output က class bound 10ခုရှိပါတယ် now activation function ကတော့ကျွန်တော်တို့ soft mask ကိုပဲအသုံးပြုထားပါတယ်အဲ့ဒီကနေ probability 10ခုထွက်ပြီးတော့ probability အများဆုံးတန်ဖိုးကိုကျွန်တော်တို့က reset အနေနဲ့လက်ခံရရှိပါတယ်အဲနောက်ပြီးတော့ကျွန်တော်တို့ဒီ model တွေကိုစမ်းသပ်ပြီးတော့အသုံးပြုခဲ့တဲ့ experimental results တွေနဲ့ပတ်သက်ပြီးတော့ပြောပြချင်ပါတယ် experimental results တွေအနေနဲ့ single layer parser tron မှာကျွန်တော်တို့ accuracy ရော error တွေရောအဆင်ပြေပေမဲ့ F1 score ကတော့အားနည်းနေတာတွေ့ရပါတယ်multi layer parser tron မှာတော့ကျွန်တော်တို့ accuracy ရော error တွေရောအဆင်ပြေပါတယ် F1 score ကိုဒီထက်ပိုပြီးတော့ကောင်းအောင်လို့ကျွန်တော်တို့ convolutional neural network ကိုအသုံးပြုခဲ့ပါတယ် convolutional neural network ကိုအသုံးပြုတဲ့အခါမှာ F1 score က 0.98 အထိကိုရောက်လာတာတွေ့ရပါတယ်နောက်ပြီးကျွန်တော်တို့ဒီ
လက်ခံရရှိထားတဲ့လက်ရှိ experimental results တွေကိုအသုံးပြုတဲ့ကနေပြီးတော့ကျွန်တော်တို့ convolutional neural network ကအကောင်းဆုံးဖြစ်တာကြောင့် CNN ကိုအသုံးပြုဖို့ဆက်ပြီးတော့အဲစီစဉ်သွားပါတယ်။အဲဒီနောက်မှာတော့ကျွန်တော်တို့တွေ CNN ကိုအသုံးပြုထားတဲ့ application ကိုကိုခန့်ဆွဲနိုင်ကဆက်ပြီးတော့ရှင်းပြမှာဖြစ်ပါတယ်။ဒီလေမိုက်ဟုတ်ကဲ့ပါကျွန်တော်တို့အခုဆိုရင်ဟို experiment တွေအများကြီးလုပ်ပြီးသွားတဲ့အချိန်မှာ CNN တွေကအကောင်းဆုံးအနေနဲ့ရရှိလာပါတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်က string link ကိုအသုံးပြုပြီးတော့အဲ့ဒီ model ကို string link ရဲ့အဲ့ဒီ model ကိုအသုံးပြုပြီးတော့ deployment အလုပ်မှာဖြစ်ပါတယ်အရင်ဆုံးကျွန်တော် string link canvas ကိုအသုံးပြုပြီးတော့ user စီက input တောင်းပါမယ် user ကdigit လေးကိုဆွဲပြရမယ်ပေါ့နော်အဲ့ဒီဆွဲပြရမယ့် image က pgi image နဲ့ရလာမယ်ဒါပေမဲ့ data set format အတွက်ကျွန်တော်က grayscale data set format အတွက်ကျွန်တော်က grayscale ပြောင်းပေးမှာဖြစ်ပါတယ်ပြောင်းပြီးတော့ကျွန်တော် size ကိုလည်း3 by 3ခြုံလိုက်ပါမယ်ပြီးတော့အပေါ်မှာကျွန်တော်တို့ model object ဆောက်ခဲ့ရရှိရယ်ခုန CNN model object ဆောက်ခဲ့ရရှိရယ်အဲ့အနေကျွန်တော်တစ်ဆင့်ပါလုပ်မယ်ဆိုတော့ဒီ grayscale image ကို add model ကိုပေးလိုက်မယ်ပြီးပြီးတော့ကျွန်တော်က model ကို predict လုပ်လိုက်တဲ့အချိန်မှာနောက်ဆုံးရလက်အနေနဲ့ထွက်လာပါ Okay ကျွန်တော်အခုဒီလိုလုပ်ပြခဲ့တဲ့ဟာကဒီမှာပေါ့နော်ဒီက example ကြည့်လို့ရပါတယ်ဒါကျွန်တော်တို့ရဲ့ user interface ပေါ့နော်ဒီမှာဆိုရင်တော့ကိုယ်ကိုရေးပြထားတာဖြစ်ပါတယ် Okay ကျွန်တော်တို့အခုရှေ့မှာလုပ်ခဲ့တဲ့ step by step အကုန်လုံး model တွေအကုန်လုံးပြီးကြတော့ကျွန်တော်တို့ရဲ့ result တွေပေါ့အကုန်လုံးလုပ်ခဲ့တဲ့ဟာအကုန်လုံးကိုကျွန်တော်တို့ဒီ GitHub repo မှာအကုန်လုံးချရေးပြထားပါတယ်ဒါကြောင့်မလို့ကျွန်တော်တို့ရဲ့ဟာ model ဟာလုံးဝ transparency အပြည့်ရှိရလို့ပြောလို့ရပါတယ်ဒီကြတော့ကျွန်တော်တို့အခုကျွန်တော်တို့ရဲ့ဒီ Streamlit app ကို send တက်ချင်လို့ရှိရင်တော့ဒီ streamlit.io ဆိုတဲ့ link ကျွန်တော်တို့ဒီ link ကနေပေါ့နော်ဒါ send တက်လို့လည်းရပါတယ်ပြီးတော့ကျွန်တော်အခု login မှာလဲဆက်တက်ပြပါမယ်။ဆလုံးလေးရေးပြပါမယ်။ဟုတ်ကဲ့ပါ။ဟုတ်ကဲ့အဲ့ဆိုကျွန်တော်ကခုန deployment အကြောင်းလဲပြောပြီးသားပြီဆိုတော့ကျွန်တော်တို့တည်ဆောက်ထားတဲ့ဒီdeep learning အသုံးပြုတည်ဆောက်ထားတဲ့ app လေးကိုကျွန်တော် login မှာ run ပြမှာဖြစ်ပါတယ်။ကျွန်တော်အရင်ဆုံး digit လေးဆွဲပြပဲပေါ့နော်။အရင်ဆုံးကျွန်တော်ကဘာကနေဆွဲပြမလဲဆိုတော့ကျွန်တော်နံပါတ်6ဆွဲပြပါမယ်။ชาร์จเสร็จไปหมดแล้วเนาะโอเคဒီမှာဆိုကျွန်တော်တို့ result က6လို့တွေ့ရမှာဖြစ်ပါတယ်โอเคအဲ့ဆိုကျွန်တော်ဒုတိယခဏတစ်ခုနေနဲ့တုံညပေါ့เนาะ0ရာမြကျွန်တော်စမ်းကြည့်မယ်โอเคဒါဆို0ရရယ်ပေါ့เนาะကျွန်တော်တို့နောက်တစ်ခုနောက်ဆုံးကနန်း digit အနေနဲ့ကကျွန်တော်နံပါတ်1ပေါ့เนาะနံပါတ်1ကိုဆက်ကြပါမယ်โอเคဒါဆိုကျွန်တော်တို့ဒီလို result မှာ1လို့တွေ့ရမှာဖြစ်ပါတယ်ဟုတ်ရဲ့ဒါကျွန်တော် digit တွေကိုစမ်းပြခဲ့ရဖြစ်ပါတယ်ဒါပြီးရင်တော့ကျွန်တော်တို့conclusion နဲ့ future work ကနေစပြီးတော့နောက်ပိုင်းအောင်အကိုသူရအောင်အနေပြီးတော့ဆက်ပြီးပြောပြပေးမှာဖြစ်ပါတယ်။ဟုတ်ကဲ့ပါ။ကိုသူရအောင်ပြန်ပြောလို့ရပါပြီ။ Okay. ကျေးဇူးတင်ပါတယ်ကိုခန့်စင်းနိုင်။ကျွန်တော်တို့ conclusion နဲ့ future work ကတော့ကျွန်တော်တို့ဒီမှာလုံးလုံးစင်အထိပေါ့နော်။ confidence ကိုအသုံးပြီးတော့ regularization နဲ့လောက်တာကျွန်တော်တို့ apps score က 0.98 ရတယ်ပေါ့နော်။ဆိုတော့ကောင်းတယ်လို့ပြောလို့ရတယ်ဒါပေမဲ့ဒီထက်ပိုပြီးတော့ကောင်းအောင်လို့ဒီ architecture ဘိုင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆက်ပြီးတော့လေ့လာမှုလိုဦးမယ်ပေါ့နော်နောက်ပြီးတော့ကျွန်တော်တို့ဒီမှာ data augmentation ကိုတုံးမသွားဘူး data augmentation ကိုတုံးလို့ရှိရင်ပိုပြီးတော့ဒီထက်တိတိကျကျခံမနိုင်လိမ့်မယ်လို့ကျွန်တော်တို့ယုံကြည်တယ်ပေါ့နော်နောက်ပြီးရင်ကျွန်တော်တို့ဒီကကျွန်တော်တို့အခုလုပ်သွားတဲ့ project ပေါ်အခြေခံပြီးတော့ character တွေကို recognize လုပ်တယ်နောက်ပြီးတော့ဒီအဲ့ဒီအနေနဲ့ဒီစင် character set တွေကိုအကုန်လုံးကိုပါ recognize လုပ်နိုင်တဲ့ Burmese OCR system တွေနဲ့ပေါ်လာနိုင်မယ်လို့ကျွန်တော်ယုံကြည်ပါတယ်။
ဆိုတော့ကျွန်တော်တို့ရဲ့ reference လောက်ခဲ့တဲ့စီးရင်လေးတွေကိုကျွန်တော်တို့နောက်ဆုံးမှာဖော်ပြပေးထားပါတယ်ပထမဆုံးတစ်ခုကတော့ကျွန်တော်တို့ဒီကျွန်တော်တို့ယူသုံးခဲ့တဲ့ data set ပါအဲ့ဒါကတော့ကျွန်တော်တို့ expert AI ရဲ့ base research ကနေ over source ထုတ်ထားတဲ့ BHD data set ဖြစ်ပါတယ်အောက်ကနှစ်ခုကတော့ကျွန်တော်တို့တတွေအခုပြုလုပ်သွားတဲ့ project မှာ reference အဓိကယူခဲ့တဲ့ paper နှစ်ဆောင်ဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်တို့လွယ်တာတွေရှိရင်သို့မဟုတ်ရင်ကျွန်တော်တို့နဲ့ဟိုဒီ project နဲ့ပတ်သက်ပြီးတော့မေးခြင်းနဲ့မေးခွန်းတွေရှိလို့ရှိရင်ကျွန်တော်တို့စီကို mail ပို့နိုင်ပါတယ်ကျွန်တော်တို့တွေပို့နိုင်မယ် email လိပ်စာတွေကိုလည်း description မှာထည့်ထားပေးပါမယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်တို့ video တွေကြည့်ပေးတဲ့အတွက်